mingla ba shin level yut tan ye september 19 ye ni ni le khen tharin thai thon le tin sat mu season sa de ma raw me di ni ma tin sat pe me tharin ni ka raw pi rin 73 si sei nong mya tala jaw a twin talita 45 jam ma jan 50 a thi sat lat myet dat de tharin jaw sain a twin paw 9800 jaw ne jaw myet a twin paw 480 jaw ko ait phwen tin na sa ne phye pya ta yang cha me 2019 khune hne le mya ma jaw myet yatana pya pwe sa tin ne tharin Pejosu adwin, Kayitoa Yadi, Satin Doma Pia, Kayisin, a season at the Mia, his wet house, Suretrin, Rashaga, S400, Donji, Dudia Atoko, Duragito, Bibu Retrin, Ije Nate Doga, Najin Kaike, Mumia, Tata Sibo, Migo Atombure, Gutone, Guta Bini Retrin, Sironedo, Pretain Chanele, Pias Mogane, Interview Sisema, Mojui Kebi, Lakaoye, Made Mune, Patade Tringo, Tapitu, Gine Jema, Alone Shami Keu, Wikanetrin, Sashi. တွေမြောက်တင်ဆက်ပြီးတော့မှာပါဥဆုံးအနေနဲ့ပြည်ရင်းထရေမြောက်တင်ဆက်ပြီးပါမယ်ပြည်ရင်း73စီစေနှုန်းမြောက်တလားကျော်အတွင်းတလီတာ50ကျပ်မှ60အထိဆက်လက်မြင့်တက်တဲ့သတင်းတင်ဆက်ပြီးပါမယ်ကမ္ဘာရေနံစီထော်လာ60ဝန်းကျင်အထိမြင့်တက်လာပြီးပြည်ရင်း73စီစေနှုန်းတွေဟာတလားကျော်အတွင်းတလီတာကို50ကနေ60အထိဆက်လက်မြင့်တက်ခဲ့တယ်လို့73စီအယောင်ဆိုင်တွေရဲ့နေ့စဉ်ရောင်းချနေတဲ့စေနှုန်းတွေအရသိရပါတယ
တွင် တလီတာကို ငွေချက် 160ကနေ 255ကျပ်အထိ ဆက်တိုက်မြင့်တက်ခဲ့ပြီး 73စီအမျိုးအစားအလိုက် 18ရာခိုင်နှုန်းကျော်ကနေ 36ရာခိုင်နှုန်းကျော်အထိ မြင့်တက်ခဲ့တာဖြစ်ပါတယ်။ အဲနောက် ကမ္ဘာရေနံစေးကျဆင်းမှုကြောင့် မေလ 30ရက်နေ့ကနေ ဇွန်လ 22ရက်အတွင်း 73စီအမျိုးအစားအလိုက် 17ရာခိုင်နှုန်းကျော်ကနေ 14ရာခိုင်နှုန်းကျော်အထိ ပြန်လည်ကျဆင်းခဲ့တာဖြစ်ပါတယ်။ ဇွန်လ 22ရက်နေ့ကနေ ဇွန်လ 19ရက်နေ့အထိ 73စီဇင်းနှုန်းနေ 300ခိုင်နှုန်းကျော်ကနေ 400ခိုင်နှုန်းကျော်အထိ ပြန်တက်ခဲ့ပြီး ဇွန်လ 19ရက်ကနေ ဩဂုတ် 10ရက်အတွင်း 300ခိုင်နှုန်းကျော်ကနေ 900ခိုင်နှုန်းကျော်အထိ ဇင်းနှုန်းနေ ပြန်ကျလာပြီးတဲ့နောက် ဩဂုတ် 15ရက်နေ့က စတင်က 73စီဇင်းအနည်းငယ်ပြန်တက်လာတာဖြစ်ပါတယ်။ စက်တဘာ 16ရက်မှာ ပြည်ရင်း 73စီဆိုင်တချို့မှာ ရောင်းချနေတဲ့ ဈေးနှုန်းတွေကတော့ ဒီဇယ် 1လီတာ ငွေကျပ် 930 တကာလန် 4228 ကျပ် ပရီမီယံ ဒီဇယ် 1လီတာ ငွေကျပ် 940 တကာလန် 4283 ကျပ် အော်တိန် 92 ရွန် 1လီတာ 830 တကာလန် 3983 ကျပ် အော်တိန် 95 ရွန် 1လီတာ ငွေကျပ် 920 တကာလန် 4182 ကျပ် ဖြစ်ပြီး ဩဂုတ်လ 14ရက်နေ့ ဈေးထက် 1လီတာ ကို 55 ကျပ်ကနေ 90 အထိ ဈေးမြင့်တက်ခဲ့တာဖြစ်ပါတယ်။ 2019 ခုနှစ်အတွင်း လ အလိုက် 73စီ ဈေးနှုန်း လီတာရီ အလိုက် မြင့်တက်ခဲ့တဲ့ပမာဏတွေကတော့ ဇန်နဝါရီမှာ 25 ကျပ်ကနေ ငွေကျပ် 60 ဖေဖော်ဝါရီမှာ ငွေကျပ် 40 မတ်လမှာ 55 ကျပ်ကနေ ငွေကျပ် 80 ဧပြီလမှာ 35 ကျပ်ကနေ 65 ကျပ်အထိ ဈေးနှုန်းတွေ ဆက်လက် မြင့်တက်ခဲ့ပြီး မေမှာ အတက်အကျ နည်းပါးခဲ့ကဇွန်လ 21ရက်နေ့အထိမှာ ငွေကျပ် 110 ကနေ ငွေကျပ် 130 အထိ ပြန်လည်ကျဆင်းခဲ့ပါတယ်။ အဲနောက် ဇွန်လ 21ရက်ကနေ ဇွန်လ 15ရက်အတွင်း 1လီတာ 35 ကျပ် ပြန်လည်မြင့်တက်ခဲ့ပြီး ဇွန်လ 19ရက်ကနေ ဩဂုတ် 10ရက်အထိ 1လီတာ 35 ကျပ်ကနေ ငွေကျပ် 90 အထိ ပြန်လည်ကျဆင်းခဲ့ကဩဂုတ် 14ရက်နေ့ကနေ စက်တဘာ 16ရက်နေ့အထိ 1လီတာ ကို 45 ကျပ်ကနေ ငွေကျပ် 90 အထိ ပြန်တက်ခဲ့တာဖြစ်ပါတယ်။ ကျောက်ဆိုင်အတွဲပေါင်း 8,800 ကျော်နဲ့ ကျောက်မြတ်အတွဲပေါင်း 480 ကျော်ကို အိပ်ဖွင့်တင်တာစနစ်နဲ့ ပြသ ရောင်းချမယ် 2019 ခုနှစ် နှစ်လယ်မြမကျောက်မြတ်ရတနာပြပွဲစတင်တဲ့ သတင်းကို တင်ဆက်ပေးပါမယ်။ ကျောက်ဆိုင်အတွဲပေါင်း 8,800 ကျော်နဲ့ ကျောက်မြတ်အတွဲပေါင်း 480 ကျော်ကို အိပ်ဖွင့်တင်တာစနစ်နဲ့ ပြသ ရောင်းချမယ် 2019 ခုနှစ် နှစ်လယ်မြမကျောက်မြတ်ရတနာပြပွဲကို စက်တင်ဘာလ 16 ရက်နေ့က စတင်ဖွင့်လှစ်ခဲ့ပါတယ်။ နေပြည်တော်မှာရှိတဲ့မဏိယတနာကျောက်စိမ့်ခန်းမှာ စက်တဘာ 19ကနေ စက်တဘာ 25ရက်နေ့အထိ ကျောက်စိမ့်အတွဲပေါင်း 8,812 တွဲ ကျောက်မြတ်အတွဲပေါင်း 480 တွဲကို ပြသ ရောင်းချမှာဖြစ်ပြီး ကျောက်မြတ်နဲ့ကျောက်စိမ့်အတွဲတွေကို ယူရိုငွေနဲ့ ရောင်းချသွားမယ်လို့သိရပါတယ်။ နေပြည်တော်မှာရှိတဲ့မဏိယတနာကျောက်စိမ့်ခန်းမှာ ပြုလုပ်တဲ့ 2019 ခုနှစ် နှစ်လယ်မြမကျောက်မြတ်ရတနာပြပွဲမှာ ကျောက်စိမ့်အတွဲတွေအနည်းနဲ့ နိုင်ငံပိုင်ကျောက်စိမ့်အတွဲ 50 ပုဂ္ဂလိကကုမ္ပဏီနဲ့တမအယောင်ဆိုင် 1530 ခုကကျောက်စိမ့်အတွဲပေါင်း 9540 အကျိုးတူကုမ္ပဏီ 53 ခုကကျောက်စိမ့်အတွဲပေါင်း 2220 တွဲပြသရောင်းချမှာဖြစ်ပြီး ကျောက်မြတ်အတွဲတွေအနည်းနဲ့ နိုင်ငံပိုင်ကျောက်မြတ်အတွဲပေါင်း 323 တွဲ ပုဂ္ဂလိကကုမ္ပဏီနဲ့တမအယောင်ဆိုင် 15ဆိုင်ကကျောက်မြတ်အတွဲပေါင်း 133 တွဲနဲ့ အကျိုးတူကုမ္ပဏီ 9 ခုကကျောက်မြတ်အတွဲပေါင်း 25 တွဲခင်းချင်းပြီးရောင်းချမယ်လို့သိရပါတယ်။ ပြီးခဲ့တဲ့ 2018 ခုနှစ်က နှစ်လယ်ကျောက်မြတ်ရတနာပြပွဲပြုလုပ်ခဲ့ခြင်းမရှိဘဲ 2019 ခုနှစ်မလက 56 ကြိမ်မြောက်မြမကျောက်မြတ်ရတနာပြပွဲကိုပြုလုပ်ခဲ့ပြီး 2019 ခုနှစ်စက်တဘာမှာ နှစ်လယ်ပွဲကျင်းပခြင်းဖြစ်ကြောင်းမလကပြုလုပ်ခဲ့တဲ့ 56 ကြိမ်မြောက်ပွဲမှာ
အတွင်းဝန်း9000နီးပါးတင်ပြရောင်းချခဲ့တယ်လို့သိရပါတယ်။ ပေကျုံစုအတွင်ခရီးသွားရာသီစတင်တော့မှာဖြစ်ရောက်ခရီးစဉ်နဲ့အစီအစဉ်အသစ်များရေးဆွဲထားအုပ်စုတဲ့တရင်တင်ဆက်ပေးပါမယ်။ပေကျုံစုအတွင်ခရီးသွားရာသီစတင်တော့မှာဖြစ်ပြီးခရီးစဉ်အသစ်တွေပို့ဆောင်ဖို့နဲ့အစီအစဉ်အသစ်တွေရေးဆွဲထားရလို့ခရီးသွားလုပ်ငန်းဆောင်ရွက်နေသူတွေကပြောပါတယ်။ပေကျုံစုအတွင်ခရီးသွားရာသီကိုအခုစက်တင်ဘာလမှစတင်မှုအစီအစဉ်ထားပေမယ်။မိုးလေဝသကရာသီဥတုအနေထားအရခ
ဒီလိုစီစဉ်ထားမှုနဲ့ပတ်သက်ပြီး Bright Asia King Travels and Tour က မန်နေဂျာ ကိုရဲသူက အခုလို့ပြောပါတယ်ဒီရာဒီကတော့ကျွန်တော်ကိုးလာပိုင်း15စချောက်လောက်ဆိုစမယ်လို့ညွှန်လင့်ထားပါတယ်ဒါပေမဲ့ရာဒီဦးခုချင်းနေပုံမူတည်ပြီးတော့ဟိုကျွန်တော်တို့မိုးလေဝါသာဌာနရဲ့ဥပဒေအောက်ကဒိုင်မန်ဒီလိုသွားခွင့်ရှိပြီဆိုကျွန်တော်ဆက်သွားပါမယ်ဒီနေ့နဲ့ပတ်သက်ပြီးတော့ကျွန်တော်အက်ဗန်ချာဝိုင်းဆိုလို့ရှိရင်ကျွန်တော်တို့ကအဲ နောက်ပြီးတော့ဒီပုံနဲ့စတော်ပြီးတော့စနော့ကလင်းလို့လာရှိမယ်နောက်နေ့ဆိုကျွန်တော်ညနေနာဒိုင်ဗင်မှာမျှော်လင့်ပါတယ်တကယ်လို့ဒိုင်ဗင်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့လူတွေရှိလို့ရှိရင်လည်းကျွန်တော်ပိတ်ကနေရှင်းပြပါခင်ဗျာပိတ်မှာလာလို့ကြောက်ပါလို့ကြိုးပါတယ်ဒီကတက်ကဆွဲရတဲ့ကျွမ်းနေရာတော့ကျွန်တော်စမတ်အိုင်လန်နှစ်ဖက်လာကျွမ်းနေပါတော့တစ်ဖက်ကကျတော့တဲတစ်ဖက်ကကျတ
베이 쭝수 어뚜인 라이오메 키이도아리 어뚜아 쭝 키이신 어뜨뚜이 예수에 타비 피테루레 다가옹가 아살레뼈와리 디네 까로 베이 아이 베이 아로 드노 사쿤디 베이 마레 퍼스리 나이스 레진 보보리 보보라로 헤야킨로 어 저노로 교란에 나이 타라비로 또 디네 고피디다 쫑뿅네 베이레 까바나 베이레 가자마 베이 바게 두아 디네 지야 따땡이 따땡이 왕냐 디네 하오 나브로 마카스 쫑와 저노로 마카스 쫑와 저노로 코테야 송자 송편에 로 마시데 콘노노 마스 쫑와 마 디데우 아 저노로 시웨디야 비마 저노로 디자 쫑네 비로 시엔 스마 쫑나 엘로 베 비게 니가 쳇땅 와 다마 시디야 로 디네 쳇땅 와 코동 와 저노로 디자 디 아자모 로 ဒီတောင်းနောက်ပိုင်းစီးဝေးစမတ်ချက်အရာဒီမှာကျွန်တော်တို့တိကျကြုံနေတာဟုတ်ကဲ့ဘေးလီဆိုတော့ကျွန်တော်တို့ဂျာဘုတ်ဂျွန်လို့ခေါ်ပါတယ်ဒေတာခံအနေနဲ့ဒီကနေပြီးတော့ဘေးလီကိုကျွန်တော်တို့ခဏကြီးခဏကြီးဝင်းရောင်မောင်းရတယ်ပြီးတော့မိုင်းနေတာပြီးတော့60ဝင်းရောင်ရှိနေတာဟုတ်ပြီးခဲ့တဲ့ရာသီတွေမှာဘေးကျုံစုအတွင်းကိုလာရောက်တဲ့ခီးသည်တွေအနေနဲ့စမတ်ကျုံးနဲ့စလုံးတိုင်းသားတ
S-400 동지 두디아 아토고 뚜레기도 비보레 드림 디세비와메 러시아 나갱하 라가우노 시가 외유 타레 S-400 동지 두디아 아토고 사데마라 상하야니가 뚜레기고 비보라이비 피파레 러시아 가구의 윈지 타나가 토포 뼈라이데 비디오레마 동지 스니 세이 바이뉴고 공대 리인 디신보 디니비 리인 뼈따 도라고 포뼈게바레 아메리칸의 타차 니도 마하메 나갱리가 3 페이니데 자가니 러시아 동지리고 뚜레기가 외유니라 피피 동지 프타마 토고로 삐게데 솔라이라가 묘로 앙카라고 삐포 타비 피바레 뚜레기 바가 러시아 동지리 외유무고 솔라이라 31예 마타이미 폿테이모 아메리칸 바가 3 삐게베 에리 케이사네 아메리칸하 니도 어퀘예 F-35 고뼈 따이쩨 리인 시멘겐가 니 뚜레기고 페샤라이바레 터키 가괴 위기 ฐานะ အစိုးရ အန်ကာရာကို ဒုံးကြီး ဒုတိယ အတုပ် ပေးပို့မှု ပြီးဆုံးသွားပြီ ဖြစ်ပြီး ဒုံးကြီး တွေ စင်မို့ နေ အဲ့ဒါကို အသုံးပြုမဲ့ အမှုရမ်းတွေကို လေ့ကျင့် ပေးဖို့ ဆောင်ရွက်နေက 2020 ခုနှစ် ဧပြီ မှ အစပြုဖို့ စီစဉ် ထားတယ် လို့ သိရပါတယ် American နဲ့ ဒုရကီ ကြား ဆက်ဆံရေး တင်းမာလာစေတဲ့ ပြဿနာ တချို့ တွေမှာ S-400 ရုရှား ဒုံးကြီး ကိစ္စ လည်း ပါဝင် ပြီး American က ၎င်းရဲ့ Patriot ဒုံးကြီး တွေ ဝယ်ယူဖို့ ဒုရကီ ကို အကြိမ်ကြိမ် ကမ်းလှမ်း ထားတာ ဖြစ်ပါတယ် 7/23 ရက်နေ့က ఇంటర్వ్యూ တစ်ခုမှာတော့ တူရကီ သမ္မတ အာဒိုဂန် က Donald Trump နဲ့ ဒီလာတွေမှာ American ဒုံးကြီး တွေ ဝယ်ဖို့ ကိစ္စ ဆွေးနွေးမယ် လို့ ဆိုထားပါတယ် ထိုင်း နိုင်ငံမှာ Plastic ကြောင့် ပတ်ဝန်းကျင် ဤကျင်း အနှိမ့်သည် တအူးက 나ကျင် ကိုက်ခဲမှု များ တတ်တာစီပေါ် မိကို အသုံးပြုတဲ့ ကုထုံး နဲ့ ကုသပေးနေတဲ့ တရင် တိဆက်ပေးရမယ် ဤကျင်း နိုင်ငံ Gambia ဒေသမှာ ရှိတဲ့ အနှိမ့်ခန်း တစ်ခု မှာ 나ကျင် ကိုက်ခဲနေသူတွေကို ဝေဒနာ တတ်တာအောင် မိကို အသုံးပြုပြီး နှိမ့်နယ် ကုသပေးနေပါတယ် အသက် 35 နှစ်ရှိပြီဖြစ်တဲ့ အနှိမ့်သည် Abderrahim ဟာ မိသပတ်လို့ ခေါ်တဲ့ ရှေးဤကျင် နီလန်းကို အသုံးပြုပြီး ကုသပေးနေတာပါ ကိုက်ခဲနေတဲ့နေရာက သွေးလှည့်ပတ်မှုကို လှုံ့ဆော်ပေးတဲ့ အနေနဲ့ရော
နာကျင်မှုတချို့ပြပြောင်းစေရအတွက်ပါအရင်ဆုံးအနှိတ်တွေကစီနဲ့ကံမုံမိုင်းပန်းချောက်တွေကိုအသုံးပြုနှိမ့်နေပေးပါတယ်အဲဒီနောက်မှာမိကိုအသုံးပြုရဖြစ်ပါတယ်အနှိတ်တွေဟာအနှိတ်ခံသူရဲ့ကြောပေါ်မှာတပတ်တွေနဲ့အဖူကပစ္စည်းတွေကိုထားပြီးအရက်စိန်ထားတဲ့တပတ်ကိုထပ်တင်ပြီးမီးတောက်လာအောင်ပြုလုပ်လိုက်ပါတယ် ဒါပေမဲ့ဒီနီလန်ကိုသွေးတိုးရှည်သူတွေကြောက်ကမကောင်းတဲ့သူတွေနဲ့သွေးထွက်လွယ်သူသွေးတိတ်ခဲသူတွေမှာတော့အသုံးပြုလို့မရဘူးလို့အနှိတ်တွေကပြောပါတယ်။သူဟာဒီပညာကိုမော်ရိုကိုနိုင်ငံမှာဆရာတအုပ်နဲ့သင်ခဲ့ရတာဖြစ်ပြီးအီဂျစ်မှာလည်းနှိမ့်နယ်မှုနဲ့ဆိုင်တဲ့တရားဝင်လက်မှတ်တွေရရှိထားသူဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။စီရိုနယ်ဒိုဟာနာမည
interview အစီအစဉ်မှာငိုကြွေးစေခဲ့ပြီးမတည်းမှုနဲ့ပတ်သက်တဲ့သတင်းထုတ်လွှင့်မှုတွေကိုတားဖြတ်သူကြည့်နေချိန်မှာအလွန်ရှက်ခဲမိတယ်လို့ဝန်ခံပြောကြားခဲ့ပါတယ်။ Sironeto ဟာကွယ်လွန်သွားပြီဖြစ်တဲ့သူ့ရဲ့ဖခင်အကြောင်းဗီဒီယိုမှတ်တမ်းတူကိုပြသနေချိန်မှာငိုကြွေးခဲ့တာဖြစ်ပြီးအရက်ဆွဲနေသူတဦးဖြစ်တဲ့ Sironeto ရဲ့ဖခင်ဟာအသက်52နှစ်အရွယ်2004ခုနှစ်အတွင်းကွယ်လွန်သွားခဲ့တာလည်းဖြစ်ပါတယ်။ Sironeto ရဲ့ဖခင်ဖြစ်သူ Jose Denit Abero ဟာစစ်သားဟောင်းတဦးလည်းဖြစ်ပြီး Piras Morgan ရဲ့အစီအစဉ်မှာ Sironeto မကြည့်ခဲ့ဘူးတဲ့ဗီဒီယိုမှတ်တမ်းတစ်ခုကိုပြသခဲ့ရာ Sironeto ကငိုကြွေးခဲ့တာလည်းဖြစ်ပါတယ်။ Sironeto ကကျွန်တော်တို့ကိုအရင်ကတခါမှမကြည့်ခဲ့ဘူးလို့အကြိမ်ကြိမ်ရည်ရွယ်ခဲ့တယ်လို့မယုံနိုင်စရာပဲလို့ပြောပြီးငိုကြွေးခဲ့တာဖြစ်ပါတယ်။ Piras Morgan နဲ့တနအီကြာပြုတ်လုခဲ့တဲ့အင်တာဗျူးမှာမတိမ်မှုသတင်းတွေကြောင့်သူ့ရဲ့သားသမီးတွေရှေ့မှာရှံယွန်းခဲ့မိတယ်လို့လည်းဝန်ခံပြောကြားခဲ့ပါတယ်။ Sironeto ကအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတနေ့တော့ကျွန်တော်အိမ်မှာကျွန်တော်ချစ်သူနဲ့အတူအချိန်ဖြုန်းနေရင် TV မှာကျွန်တော်အကြောင်းသတင်းတွေဖော်ပြတာနဲ့ကြုံပါတယ်။ဒါနဲ့ကျွန်တော်လည်းကျွန်တော်ချစ်သူကို Main TV အစီအစဉ်ကိုပြောင်းပြီးတခြားလိုင်းကိုကြည့်လိုက်တော့ငါသားနေကားကနေအောက်ဆင်းလာနေပြီ။ငါသားဒီဆွဆွဲမှုတွေကိုကြားသွားမှငါရှက်တယ်လို့ပြောလိုက်ကြောင်းပြောခဲ့ပါတယ်။Sironeto ဟာမကြသေးမီကအမေရိကန်မော်ဒယ်တဦးဖြစ်တဲ့ Catherine Maroga ရဲ့မတိမ်မှုအတွက်ဆွဆွဲမှုနဲ့ရင်ဆိုင်ခဲ့ရသူဖြစ်ပြီး2009ခုနှစ်ကဖြစ်ပွားခဲ့တာဖြစ်တယ်လို့ Maroga ကဆွဆွဲခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတက်တဲ့အထောက်ထားမခိုင်လုံတဲ့အတွက်အမှုပိတ်ကြောင်းတရားရုံးကထုတ်ပြန်ကြေညာခဲ့ပါတယ်။ 11 ရုပ်တန်ရဲ့နေ့လည်ခင်းသတင်းများတိုက်ရိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေ။မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်။